ဥနောက်ဖွင့်ပြောမှုနဲ့မိဘတို့ရဲ့အခန်းကဏ္ဍဆိုပြီးတော့ကျွန်တော်အကြံဉာဏ်နှစ်ပိုင်းခွဲထားပါတယ်နော်ဆိုတော့တစ်ပိုင်းကတော့ဥနောက်ဘဲချိန်မှာဖွင့်ပြောတယ်လေဘယ်လိုဖွင့်ပြောတယ်လေဥနောက်ဖွင့်ပြောမှုကိုဘယ်အချက်လက်တရားနေပြီးတော့ထင်းထင်းနော်ဒါမှမဟုတ်ထိရောက်ဒါမှမဟုတ်ဖြည့်စည်းနိုင်တယ်လေပြီးတော့မှဒီပေါ်မှာမူတည်ပြီးတော့မိဘတွေဘက်ကနေရိုးရိုးရှင်းရှင်းလေးတွေ
ကျွန်တော်တို့ကကိုယ်ဆောင်ခြင်းယက်နှစ်ရာခုနှစ်ဆယ်နောက်တစ်နှစ်ကသုံးရာခုနှစ်ဆယ်ရာဆိုတော့စုစုပေါင်းယက်တစ်ထောင်ပေါ့နော်ဆိုတော့ကျွန်တော်တို့အရာဟိုဒီကကုနောက်ပိုင်းမှာတော်တော်လေးလေးပေးပါတယ်ဆိုတော့ဒါကိုကျွန်တော်နည်းနည်းကြော်ပြောလိုက်မယ်ဆိုရင်အေးဘုရားအစယက်တစ်ထောင်ဆိုတာဒီကလေးအသက်နှစ်နှစ်အထိပါပါတယ်နော်ဒါလို့ကျွန်တော်တို့ကတစ်ထောင်လို့ယူလိုက်လဲဆိုတော့ကိုယ်
ลาปะနေတဲ့ကလေးတော်တော်များများဟာဒီကာလမှာတဲ့ကဦးနှောက်ထိခိုက်ပြီးသားကလေးတွေတော်တော်များပါတယ်ပွင့်လင်းပြောရရင်အဲ့ဒီအပိုင်းကိုကျွန်တော်တို့ပြန်လှုပ်လို့မရတော့ပါဘူးเนาะမရတော့ပါဘူးဘယ်လိုမှစေးနဲ့ပြန်ကုလို့မရတော့ပါဘူးเนาะဆိုတော့ကျွန်တော်တို့ကတော့အဲ့ဒီအပိုင်းဒီဒါအင်မတန်ဦးအရေးကြီးတယ်လို့ကျွန်တော်တို့သတ်မှတ်ဆိုဒါကျွန်တော်ခုနပြောခဲ့တာကိုပြန်ရှင်းပြတာပါ ကိုဝန်ဆောင်စင်တရီသားဘဝမှာအုံနောက်ဟာပထမဆုံးစာဖွဲ့စည်းလာတဲ့ကွင်းကတခုဖြစ်ပါတယ်။၃ဘက်လောက်မှာစဖြစ်လာပါတယ်။လူကြီးအုံနောက်ရဲ့80ရာနှုန်းသည်အဲ့ဒီရက်တထောင်အတွင်းမှာပဲဖြစ်လာပါတယ်။အဲ့ဒီရက်တထောင်အတွင်းမှာသူ့ရဲ့ကလေးရဲ့ဗီဇမိဘရဲ့ဗီဇပတ်ဝန်းကျင်ရဲ့ရက်ခတ်မှုဒါတွေဟာကလေးအုံနောက်ဖွံ့ဖြိုးမှုကိုအများကြီးအထောက်အကူဖြစ်နိုင်တယ်လို့အဟံတာဖြစ်နို
ဒီနေ့ကျွန်တော်တို့ရဲ့ပုံဖော်ပေးတဲ့ကာလဖြစ်တယ်လို့ကျွန်တော်ဒီနေ့ပြောမယ့်ခေါင်းစဉ်ဖြစ်တဲ့မိဘတွေဘက်ကလည်းအဓိကဂရုစိုက်ရမယ့်ကာလဖြစ်ပါတယ် CFM, caring for well-being.